မင်္ဂလာပါမိတ်ဆွေတို့ကန်းကောက်နီးပညာ channel ကနေပြောကြိုဆိုပါရစေ။ဒီနေ့အထိ Google ကို browser အနေနဲ့ပဲသုံးနေတော့မယ်လား။တကယ်တော့ဒီ Google search engine ထဲမှာမြောက်များစွာသောအမခန့်မွဲစွမ်းဆောင်ကြီးစွမ်းဆောင်ချက်တွေပါဝင်ပါတယ်။တချို့ကတော့ပြီးခဲ့တဲ့ပတ်က Google စွမ်းအမခန့်အပိုင်း1အနေနဲ့ဖော်ပြထားပါတယ်။အခုအပိုင်း2ကိုဆက်လက်ရှုစားကြပါ။ Subscribe နဲ့ Bell icon ပြီးတော့ Like Share နဲ့ Comment လေးတွေလည်းကူညီပေးscreen recording နေမှာရောင်းမြန်ဖော်ပြကျင်တာချို့လဲဆန်းဆန်းပြပြပေါ့လေပြုတ်ဝဲပြီးတော့ဖော်ပြကျင်တာတွေလူတွေကိုမျက်စိလည်အောင်လုပ်ပြကျင်တဲ့ကိစ္စတွေမှာရောင်းမြန်အမြင်နေနဲ့ပြတ်တက်တာတွေရှိပါလေ Google Mirror search ဆိုပြီးတော့ search box ထဲမှာရိုက်လိုက်ပါတော့ Google နိုင်လိုက်ပါဆိုလို့ရှိရင်ဒီမှာ Google လို့ကျွန်တော်ဒီမှာရောင်းမြန်ပေါ့နော်ကျွန်တော်မြင်ရမှာဖြစ်ပါလေအဲ့တော့အဲ့ဒီမှာကျွန်တော်လိုက်ไล่ละสายไล่กูเปียงแหมไปปอมาเนาะต่อไล่นะป้ายเนี่ยแต่ว่ากูปอได้หาเลยอ่ะบลูจิจิงกูเนาะเปียงแหมจောက်ทูนี่แหละพอปะไปมาเพียบแล้วทุกเราญางกูမျိုးเนี่ยญาติอุรุโตตีกันเลยส่วนเนี่ย search box แถวมาญางกูเวดาဆိုပြီးတော့ကျွန်တော်ย้ายแท้เลยครับย้ายแท้ไล่อยู่อ่ะแล้วมาเสียอ่ะปอละครับเนาะแล้วญางกูมาကျွန်တော်ကြည့်တဲ့အချိန်ကနေမူတည်ပြီးတော့ဒီကအပူချိန်ကိုပြပေးထားပါတယ်။ဒီမှာကျွန်တော်ကြည့်တဲ့အချိန်ကမနေ့17နာရီရှိနေပါပြီ။အဲတော့17နာရီသူတိမ်ထူတတ်မယ်ဆိုပြီးတော့ most cloudy ဆိုပြီးပေါ်ပ
ထားပါတယ်အခုချိန်က84ဒီဂရီဖာရန်ဟိုက်ပြောထားပါတယ်အဲ့တော့ခဏနော်အဲ့တော့ဒီမှာပြန်ပြန်86နဲ့86ဆိုပြီးပြပေးတာအဲ့တော့ဒီမှာတပတ်စာကိုလည်းသူဝေလေဝသာချင်းကြီးပြပေးတာဖုန်းထားမှလာပဲဖြစ်ဖြစ်မိချန်လာပဲဖြစ်ဖြစ်အကူခံလာပဲဖြစ်ဖြစ်ချက်ပြောက်လာပဲဖြစ်ဖြစ် Google ရဲ့ Find My Device ကနေလွယ်လွယ်လေးရှာလို့ရပါတယ်ဖုန်းပြောက်စားမှဆိုရင် Google Search တဲ့ Find My Device တိုင်းမှာဖုန်းကိုရိုက်တင်လိုက်ပါ Application အနေနဲ့တောင်းကြင်တော့ App တွေ download ရပါသေးတယ် Online ကနေသွားမှဆိုရင်တော့ Find My Device ကိုနှိပ်လိုက်ပါပြောက်တဲ့ဖုန်းမှာ Gmail account တော့ရှိဖို့လိုပါတယ် Gmail account နဲ့ sign in လုပ်ထားဖို့လိုပါတယ်အဲ့ဒီ account နဲ့ဝင်တဲ့ဖုန်းတွေအားလုံးကိုတန်းစီပြီးပြမှာပါကိုရှာကျင်တဲ့ဖုန်းမျိုးစားကိုရွေးလိုက်ရင်ဖုန်းတင်ရ location ကိုပြပေးနေမှာဖြစ်ပါတယ်ပြောင်းနေတဲ့ဖုန်းရဲ့ email id password နဲ့ screen lock ရဲ့ password တွေကိုပြင်ရင်လည်းဆွဲလဲပဲ secure device တွေဝင်ပြီးပြင်လို့ရပါတယ်။နောက်ဆုံးဓာတ်ပုံဗီဒီယို data တွေရဲ့လုံခြုံမှုကိုစိတ်မချဘူးဆိုတော့အဝေးကနေပဲ erase device ကိုနှိပ်လိုက်ရင်အထက်က data တွေအားလုံးပြတ်သွားမှာဖြစ်ပါတယ်။ပြောင်းနေတဲ့ဖုန်းရဲ့ internet ဆက်ကြောင်းနဲ့ battery အားကိုလည်းပြပေးထားပါတယ်။တခါလေဖုန်းကိုဘယ်ထားလို့ထားမိမှမသိမေ့ကြရင်ခက်လာလို့အထားမလာလို့ဖြစ်နေရင်လည်းပဲဒိုင်ကောအောက်မှာကြာလာလို့ရှာမရလို့ဖြစ်နေလေ play sound ကိုနှိပ်လိုက်ပါ ringtone မိလိုက်ကိုဖုန်းလော်လော်လေးနဲ့ရှာနိုင်မှာဖြစ်ပါတယ်တကယ်တော့ iPhone အတွက်ဆိုလို့ရှိရင် Find My iPhone ဆိုတဲ့ application က iPhone line မှာပါပြီးသားဖြစ်ပါတယ်အဲ့တော့ Android phone အတွက်ဒီ Google search ကနေပြီးတော့ကျွန်တော်တို့ Find My device ဆိုပြီးလော်လော် Google နဲ့ဖုန်းနဲ့ရှာနိုင်မှာဖြစ်ပါတယ်နောက်ထပ်ထူးခြားချက်တစ်ခုကတော့ Google Map ရဲ့ timeline ကနေပြီးတော့မိမိတို့ရဲ့ခရီးသွားရာဆိုင်ကိုအသေးစိတ်ပြန်လည်စစ်ဆေးလို့ရပါတယ်။ timeline တဲ့ကိုဝင်လိုက်ပါ။တိလူတဲ့ရက်စွဲရှာဖို့အတွက်ကို calendar ပုံလေးကိုနှိပ်လိုက်ပါ။2020ဇူလိုင်9ရက်နေ့ကိုယူလိုက်ပါမယ်။ဇူလိုင်9ရက်နေ့ဖုန်းပိုင်ရှင်ရဲ့ခရီးသွားရာဆိုင်ပုံလေးဖြစ်ပါတယ်။အိမ်ကနေမနက် 6:17 မိနစ်လမ်းလျှောက်ထွက်သွားပြီးတော့24မိနစ်ခရီးသွားတယ်။မိုင်ဝက်ခရီးဖြစ်ပါတယ်။အတိအကျပြတာပါလေ။10ဇူလိုင်ကိုကြည့်အောင်ဗျာ။ဒီခရီးကျတော့မော်တော်ကားနဲ့သွားထတာဖြစ်ပြီးတော့ခရီးလမ်းကြောင်းအောင်လည်းရှိပါတယ်။အတိအကျပြတာပါလေ။11ဇူလိုင်ကိုကြည့်အောင်။11ဇူလိုင်မှာလည်းပဲခရီးစဉ်ကိုစာဆုံးပြထားပါလေ။အဲ့တော့မိမိရဲ့ခီးစဉ်များကိုအခုလိုအသေးစိတ်ပြန်လည်ပြီးတော့စစ်ဆေးကြည့်နေပါလေ။ပြီးတော့ခီးသွွားရာဇဝင်ရှိတဲ့လူတွေ၊ဝတ္ထုရေးတဲ့လူတွေ၊ခီးသွွားမှတ်တမ်းရေးတဲ့လူတွေအမှန်တမ်းအကျိုးပြုမှာဖြစ်ပါလေ။